အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့ထီပေါက်စီတဲ့အစွမ်းတက်ရေတရာအစီအမဲဖြစ်ပါတယ်တောင်းထားတဲ့မိတ်ဆွေလေးအစီအမဲအောင်မြောက်ပေးခြင်းပဲဖြစ်ပါတယ်အဲ့တော့ထီပေါက်စီတဲ့ရေတရာကိုလှုပ်ပြီးတော့ထီထီထိုးရင်ထီပေါက်စီကပေါက်ကြောင်းနေပိုဖြစ်စီတယ်ပေါက်ပေါက်ဖို့အတွက်ထောက်မှန်ကောင်းတဲ့များစွာပေးစီတွေပေါ့ဗျာကျွန်တော်တို့ဒီတိုင်းထိုးမှန်တဲ့အတူတူ
အဲ့တော့မနေ့စောစောလေးမှာအိမ်ဖေကမှဖေကကော်ပီပူလေးတစ်ခွက်ကတ်မယ်ကော်ပီပူလေးနော်ကော်ပီပူလေးတစ်ခွက်ကတ်ပြီးတော့ကိတ်ဒါကတော့ကိတ်ချောက်ပုံနော်ကိတ်ချောက်လေးရတယ်ကိတ်မုတ်လေးရတယ်ကိတ်မုတ်နှစ်ခုနဲ့ဖေကကတ်မယ်ပြီးရင်အမွေးတိုင်း၃နိုင်နဲ့စီမင်း၃နိုင်မှာကတ်ပြီးမယ်နော်ကတ်ပြီးပြီကတ်ပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ထိုးထားတဲ့ထီးလက်မှတ်လေးတွေကိုကျွန်တော်အပေါ်မှာငွေစကုတရွတ်တင်မယ်ဘလောက်တန်နေနေရရနော်ငွေစကုတရွတ်တင်မယ်ပြီးရင်တော့ကိုထိုးတဲ့ထီလက်မှတ်လေးပေါ့ထီလက်မှတ်လေးတင်မယ်ထီလက်မှတ်လေးတင်ပြီးဒီအမျိုးလေးတခြားလေးတင်ပြီးရွက်မယ်ကာရတော့ထီပေါက်ကာရပဲဖြစ်ပါတယ်ဣဒတကံဘိခဝေမမတာဝကနာဘိခုဏံပထမံတလကံကနုဒါနံယရိတံကုန္ဒနာနောဣရိနသစ္စဝဇိတတထာမင်ဟွန်တုတ္တဗရာဣဒတကံဘိခဝေမမတာဝကနာဘိခုဏံပထမံတလကံကနုဒါနံယတိတံကုန္ဒနာနောဣတိနသစ္စဝဇိနတထာမေဟွန်တုတ္တဗရာဣဒတကံဘိခဝေမမတဝကနာဘိခုဏံပထမံတလကံကနုဒါနံယတိတံကုန္ဒနာနောဣတိနသစ္စဝဇိနတထာမေဟွန်တုတ္တဗရာဆိုပြီးဒီဟာလေးကိုဒီလိုမျိုးလေးကိုင်းပြီးတရားရှိခေါယူပြမှာဖြစ်ပါတယ်တရားရှိခေါယူပြီးတော့ဖျားစီမောတင်ကတ်ထားမှာဖြစ်ပါတယ်တရားရှိခေါပြအောင်ယူမယ်နော်ဒီဟာလေးကိုဖျားစီမောတင်ကတ်ထားပါမယ်တင်ကတ်ထားပြီးလို့ရှိရင်နော်ကျွန်တော်တို့တွေထီဖွင့်တဲ့နေ့တွေကြရင်တော့ပြန်ဆုံးလိုက်ပါနော်ပြန်ဆုံးလိုက်ပြီးတော့ဒီဟာလေးရကိုယ့်ကိုတုံးလို့ရတယ်တုံးမဲ့ဆိုလို့ရှိရင်ကောင်းတဲ့နေရာမှာတုံးပြီးမယ်ပေါ့နော်အလူတန်းလေးလုပ်ပြီးမယ်ဒီပတ်စံထရေနေပြီးတော့ဒါဘလောက်တန်းနေရရနော်ဒီပတ်စံထရေနေပြီးတော့ကျွန်တော်တို့ဒီစိတ်မနှဲ့တဲ့သူတွေအယူနဲ့လူတွေကိုမုတ်ဝတီပေးထမင်းတွေဝယ်ကြည့်ရမှာဖြစ်ပါတယ်ဒီပတ်စံတွေကတုံးနော်ကျန်တဲ့ဟာကိုယ့်ကိုတင်တုံးလိုက်လို့ရပါတယ်ဒီပတ်စံတွေကနေပြီးတော့ကျွန်တော်တို့စိတ်မနှဲ့တဲ့သူတွေယူနေတဲ့သူတွေကိုထမင်းတွေဝယ်ကြည့်မယ်မုတ်ဖိုးတွေပေးမယ်ပတ်စံတွေလှူလိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့စီကပေါ့ချောင်းနေထောက်ပံ့ကောင်းနေများစွာဖြစ်စေတဲ့အစွမ်းထက်တဲ့ဒီရားလေးပဲဖြစ်ပါတယ်အဲ့တော့ပြီးနေဒီရားလေးကိုဖျားစင်မတင်းလှူထားနော်ဒီလက်မဲ့ကျွန်တော်တို့ကဒီထီဆောင်တစ်စောင်းကကျွန်တော်ဘောအပြောင်းလဲတွေဖြစ်စေနိုင်တယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့လိုပြစ်စစ်တကထောက်ထိုးထည့်ထားလို့မရပါဘူးတေချာလေးရင်မွေးလေးဖျံပြီးဖျားကိုကတ်ထားမှဖြစ်ပါတယ်ရင်မွေးလေးပါဖျံလိုက်ပေါ့နော်ဖျံဖျားကိုကတ်ထားမယ်အဲ့တော့ကျွန်တော်တို့မနေ့တိုင်းခါတော့တရားရှိခေါ်ရုပ်ပေးဖို့လိုပါတယ်အဲ့တော့ဒီဟာလေးကဒီပါစရာပေါ့ချောင်းနေများစွာထောက်ပံ့ပေးစေတဲ့အထောက်အပံ့တွေဖြစ်စေတဲ့ဆွမ်းနဲ့ရည်ရာပဲဖြစ်ပါတယ်ဆွမ်းနဲ့ခါတာလေးပဲဖြစ်ပါတယ်ကဲတောင်းတတဲ့မိတ်ဆွေများလည်းဆင်မြေပါစေအားလုံးလည်းဆင်မြေကြပါစေဗျာအားလုံးလုပ်ပြီးတော့ကျွန်တော်တွေတိတ်နေစုကြီးပေါ့ပါစေလူနဲ့တန်းနေပါစေသာသနာပြုနေပါစေဆိုပြီးဆုတောင်းမှုတော့မမေ့နဲ့ပေါ့နော်ဆုတောင်းမှုမမေ့ပါနဲ့ကဲမိတ်ဆွေအားလုံးလည်းတိတ်နေစုကြီးပေါ့ကြပါစေလူနဲ့တန်းနေကြပါစေဖျားတကံရဟန်းကကြောင်းတကာတွေသာသနာပြုနိုင်ကြပါစေဗျာအစီအမေကျွန်တော်ဗီဒီယိုလေးကိုလိုင်းရဆက်ခွက်လေးလုပ်ပေးပါလူပေးကြမောင်းလို့တောင်းဆိုခြင်းမှာတကမြအားလုံးပဲအားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးဖြစ်ကြပါစေဗျာ